မြန်မာ platform ပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာ platform ပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းနဲ့နိုင်ငံတကာသတင်းအကြောင်းအရာကဤကွေတော့အချင်းတောင်ထောင်သားအချင်းချင်းတိုက်ခတ်မှုဖြစ်ပွားလူ116ဦးသေဆုံးတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အချင်းသား116ဦးသေဆုံးခဲ့တဲ့ထောင်တွင်းစူပူတိုက်ခတ်မှုတွေကိုထိန်းချုပ်ဖို့အတွက်ဤကွေတော့ရတက်ခွဲကဂျိုးမန်းလျက်ရှိနေကဝန်ထဲပူဆွေးနေကြတဲ့မိသားစုဝင်တွေကအချင်းတောင်ရှိစူယုံရောက်ရှိလာခဲ့ကြပါတယ်ထောင်တွင်းနဲ့စူပူတိုက်ခတ်မှုတွေဟာစက်တင်ဘာလ28ရက်အင်္ဂါနေ့မှာစတင်ဖြစ်ပွားခဲ့တာဖြစ်ပြီးထောင်ထဲကအကျဉ်းသားတွေကဖောက်ခွဲစေတဲ့ပစ္စည်းတွေလက်နက်တွေအသုံးပြုပြီးတော့တဦးနဲ့တဦးတိုက်ခိုက်ခဲ့ကြတာဖြစ်တယ်လို့ BBC သတင်းရဲ့ရေးသားဖော်ပြချက်အရသိရှိရပါတယ်ထောင်ရှိလာရောက်ဆောင်ဆိုင်နေကြတဲ့မိသားစုတွေဟာသူတို့ရဲ့မိသားစုဝင်အချင်းကျနေတဲ့သူတွေရဲ့တည်တင်းကိုမေးမြန်းနားဆွင့်နေခဲ့ကြပြီးအချို့ကထောင်ထဲကစူပူတောင်းကျမ်းမှုနဲ့တဦးနဲ့တဦးတိုက်ခိုက်ရင်ကြီးမားတဲ့ဒဏ်ရာထိခိုက်မှုတွေနဲ့ထောင်တွင်းသိမ်းဆုံးသွားတဲ့လူတွေကိုမိသူမိဝါအတီးပြုကရောအလောင်းယူဖို့လာခဲ့ကြတာလည်းဖြစ်ပါတယ်အုပ်စုဖွဲ့ရန်ပြူတိုက်ခတ်မှုနဲ့ဆက်ဆက်တဲ့အကြမ်းဖက်မှုဟာအီကွေဒေါနိုင်ငံတမိုင်တလျှောက်အဆိုးရွားဆုံးအကြမ်းဖက်ဖြစ်ရဖြစ်ပါတယ်လက်တူရီရဲ့အချင်းထောင်လို့လူပိုသိတဲ့ဂွာရက်စ်အချင်းထောင်စူပူတိုက်ခတ်မှုဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဘာတွေဖြစ်ပျက်နေသလဲဆိုတာကိုရှင်းရှင်းလင်းလင်းမသိရှိရသေးပါဘူးထောင်တွင်းအချင်းသားအချင်းချင်းအုပ်စုဖွဲ့ရန်ပြူတိုက်ခတ်ခြင်းကိုထိန်းချုပ်ထားနိုင်လိုက်တဲ့ဆိုတဲ့အကြောင်းဗိုလ်တပ်ဦးနေမှာအာဏာပိုင်တွေကထုတ်ပြန်ပြောကြားလိုက်ပါတယ်ဒါပေမဲ့လည်းအကျဉ်းထောင်အနေနဲ့နေထိုင်သူတွေရဲ့ပြောကြားချက်ထဲမှာတော့တတပတိနဲ့မနက်ခင်းအစောပိုင်းအထိထောင်တွင်းထဲကပောက်ကွဲတန်းတွေတနက်ပစ်ခတ်တန်းတွေကိုကြားနေရတယ်လို့ဆိုပါတယ်။စူပူမှုဖြစ်ပေါ်နေတဲ့အကျဉ်းထောင်ကိုတားဆီးထိန်းချုပ်ဖို့အတွက်တပ်ဖွဲ့ဝင်400ကိုလည်းဆေးလွတ်ထားခဲ့ကြောင်းရဲတပ်ဖွဲ့ကဆိုပါတယ်။နောက်ပြီးလုံခြုံရေးနဲ့ထိန်းချုပ်ဟန်တာမှုတွေလုပ်နေတဲ့အလျောက်ထောင်တွင်းကတပ်ဖြတ်တိုက်ခတ်မှုတွေကြောင့်လူသေဆုံးမှုအရေအတွက်ကမြင့်တက်လာနိုင်ွယ်ရှိတယ်လို့လည်းရဲတပ်ဖွဲ့အကြီးအကဲတန်ညာဗာရီလာကရိုက်တာသတင်းတို့ပြောကြားခဲ့ပါတယ်။အချင်းထောင်တွေကစူပူတိုက်ခတ်မှုတွေနဲ့ဂျောင်းဝင်ဟန်တာထိန်းသိမ်းရတာတွေကအခုထိမပြည့်ပြတ်သေးပါဘူး။အထက်ကတေဆုံးသွားတဲ့အချင်းသားတွေရဲ့ရုပ်အလောင်းတွေရှိတယ်။တချို့ကလည်းဒဏ်ရာရတာတွေရှိတယ်။တချို့ကလည်းပြင်းထန်တဲ့ဒဏ်ရာနဲ့တေဆုံးနိုင်တာမျိုးတွေရှိတယ်လို့ရဲတပ်ဖွဲ့အကြီးအကဲအမျိုးသမီးကဆိုပါတယ်။ဤကွေတော့အချင်းထောင်ဒါရိုက်တာဖိုလီဘောင်ဂါဆွန်ရဲ့ပြောကြားချက်အရရတပ်ဘက်ကအချင်းထောင်တဲ့ကိုအခင်းဖြစ်ပေါ်တဲ့နေရအင်္ဂါနေ့မှာပဲဝင်ရောက်ခဲ့ပြီးအထီမှာလူ24ဦးရဲ့တိတ်ဆုံးနေတဲ့ရုပ်အလောင်းတွေကိုမြင်တွေ့ခဲ့ရတယ်လို့ဆိုပါတယ်တညတာလုံးထောင်တွင်းပြစ်ခတ်မှုတွေရှိပြီးအခြားနောက်ထပ်ရုပ်အလောင်းတွေကိုလည်းတွေ့ခဲ့ရပြီးတိတ်ဆုံးသူအရေအတွက်က116ဦးထိရှိလာတယ်လို့သိရပါတယ်